အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်အခုဆရာနိုဝင်ဘာလ2022ခုနှစ်တစာမုံလခုနှစ်သားသမီးရဲ့ကံကြာမှာကံစားတာ hostel ကိုဟောပြောမယ်အစီအစဉ်လေးဖြစ်ပါတယ်တန်င်းကနေသားသမီးများခင်ဗျာတစာမုံလမြတ်မှာအတွာလာအနေအထိုင်တို့တတိပြုဟာဆောင်ရွက်ရတတိထားရမယ်အရှိန်ကြီးရှိပါတယ်ခမနိုဝင်ဘာ၄ရက်နေ့၁၈အတွင်းမှာစာတာရာသီချုပ်ကနခဆင်းမှာကန့်နေနေပါတယ်အတိုက်ခတ်ဒီအပြိုင်ဆန်နေနဲ့ရင်ဆိုင်ဖြစ်ရှင်ရတတ်တယ်စိတ်လောကိုလောဒေါသကြီးလို့မရဘူးစိတ်ပင်ပန်းမှုများပြမယ်ပျော်ရွှင်မှုအားနဲ့စိတ်ဆင်းရဲเสียစိတ်ပင်ပန်းတာတို့ကြုံတွေ့ရပါစေဆိုတဲ့ဇာတလက္ခဏာလေးတွေပေါ်ပြနေပါလေစတုရှေယအာမခလုံးကတက်သေးလိုက်တာတွေတရင်ထားပေးရမယ်သူတပအမှုကိစ္စသူတပပြဿနာဟာမင်းမီပြဿနာဖြစ်သွားတတ်တဲ့အတွက်စာတော်လာလောက်ကညနေမှာလုပ်ငန်းရေးစီးပွားရေးနေပဲမှာခယူစိုက်ပေးရမယ်တရင်ထားပေးရမယ်စာပြောရေးလုံငန်းစာတောက်ကုတ်လုံငန်းရေလုံငန်းတို့နဲ့ပတ်သက်ပြီးတော့စီပွားရေးဖြစ်ထောင်မယ်ကုသကံတို့ထူကြမယ်လုံငန်းရဲ့ကိစ္စရဲ့တို့အောင်းမြင်မယ်နဲ့တော့ဒေါသစိတ်ထင်းရမယ်အမင်္ဂလာကိစ္စတွေမှာမှုညင်ဆောင်ရပေးရတတ်တယ်စိတ်ပန်းကိုပန်းလို့ပန်းစိတ်တယ်စာရတောက်တာလေးကထိုင်လာလေးတွေတရီထားပေးရမယ်စနေသားသမီးအင်္ဂါသားသမီးခိုင်ရင်တတိပြုရမယ်ကုသကံစတာကံနိုင်နေတယ်နာမျက်စိထိခိုက်တာကုသံဈာမိုက်ပိုင်းဆရာနာခိုက်တာနာမကြမမြင်ရတာဖြစ်တတ်တယ်မျက်စိအာယုံရောအာနဲ့စေဝကုသမှုခိုင်ရတတ်တယ်ဒီဝေဒနာပိုင်းနဲ့ပတ်သက်ခယူဆိုင်ပေးရမယ်နိုဝင်ဘာဆက်ရှိရနောက်ပိုင်းမှာဆိုရင်လုပ်ငန်းရေးပိုင်းစီးပွားရေးပိုင်းမိသားစုအကန့်ကာနာနဲ့အများကြီးအောင်မြင်တယ်ပျော်ရွှင်မှုစိတ်ချမ်းသာမှုအကျိုးကျေးဇူးခံစားရမယ်အိမ်တော်ကြီးစတာမှာသင်္ကမကင်းဖြစ်တာတန်တရားဝင်တာစကားမြတ်ရဖြစ်ရတယ်အိမ်တော်ကြီးအိမ်တော်ရများကြုံတွေ့ရတတ်လို့ခယူးဆိုင်ပေးပါတရေပြုပေးပါလို့ဆရာတင်ညာကားနဲ့မြတ်တာရခဗျာစေအတိုက်ခတ်အပြန်ဆိုင်များနေတယ်စိတ်ပန်းကိုပန်းလူပန်းနေဖြစ်နေရတယ်စိတ်ချမ်းသာမှုဆက်ရှိနောက်ပိုင်းကောင်းမယ်နိုဝင်ဘာ၄ရက်နေ့ဆက်ရှိအတွင်းကိုလုံငန်းရေးပိုင်းစီးပွားရေးပိုင်းမိသားစုရေးပိုင်းနေတတိပြုပေးပါလို့ဆရာဒေညာကနေဆရာရဲ့ပေးနေမယ်ထမင်းရှင်များခொနည်းအသားသမီးများတတိပြုနိုင်စေဖို့မေတ္တာရက်ခပြားစေမိမိတို့ရဲ့ကံကြပါကံစားတာနိုဝင်ဘာ20ရက်နောက်ပိုင်းမှာငွေကြေးကိစ္စတွေစောင့်ရင်းရမယ်အချို့ကိစ္စရက်တွေအမမျော်လင့်ပဲမှတ်ထားမှာဖိုင်လာအောင်မြင်မယ်20ရက်မတိုင်ခင်ကာလပထမပတ်ဒုတိယပတ်ဇာတာညတတိယပတ်ဇာတာလုံးမကောင်းလို့လုပ်ငန်းရေးစီးပွားရေးတို့အဆင်ပြေမယ်20ရက်နောက်ပိုင်းမှာကံဇာတာအိမ်မတာကောင်းမယ်မမျော်လင့်ပဲဖျားဥထောက်ခါရတာတကူကြီးဖျားပူညော်ရတာဥတုကထူကြတာကြုံတွေ့ရဖို့ဇာတာလေးတွေရှိနေတယ်ဒါဟာတနင်္ဂနွေသားသမီးရဲ့နိုဝင်ဘာလရဲ့ကံကြာမှာကံစားတာဟောပြောချက်ကလေးတွေဖြစ်ပါတယ်ခင်ဗျာမိမိတို့ရဲ့ကံကြာမှာကံစားတာလေးတွေပေါင်းဝန်းစေဖို့နိုဝင်ဘာလတနင်္ဂနွေနေ့ရညံ့မှာနိုဝင်ဘာလအပတ်စဉ်တော်လာကောင်ပထမပတ်ဒုတိယပတ်တတိယပတ်တော်ကောင်အစဉ်ပြေအပတ်ကလေးမှာမွေးနံ့သောတန်နှင်းငွေနဲ့မနတ်ကိုပန်းသည်တုံလုံးကတ်လွပူဆော်ပေးပေးပါစိတ်ချမ်းသာကိုကြားမှာမယ်လက်လက်သားတို့ပွင့်လန်းမယ်လုပ်ငန်းရေးစာတာတို့ကောင်းမှာမယ်နိုဝင်ဘာလရဲ့တန်နှင်းငွေသားသမီးတွေကံကြမှာကံစာတာချိုးစီးငတ်ကတ်မကောင်းတဲ့အမောင်ပျောကလေးတွေကင်းစင်ဝေးစေဖို့အတွက်ပူဇော်ကတ်လို့ပြရမှာကပန်တီတုံလုံးကတ်လို့ပူဇော်ပေးခြင်းအဖြစ်
မကောင်းတော့အညာများအဆုံးများပေပြောက်ပါပြောက်လို့လုပ်ငန်းကိန်းကစစ်ပိုက်တယ်အောင်မြင်နိုင်ပါစေလို့ကျွန်တော်များပုံရတော်ပေးတဲ့စာရန်လိုက်တော့ဒင်ညာကလည်းစုံမခါစုတောင်းမြတ်တာဟုတ်တာတဲ့ဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးလို့တဲ့နင်းနံလေးတစ်ခုကနိုဝင်ဘာလရဲ့ကံထိုးရှင်ဖြတ်မဲ့တနင်္လာသာသမီများဖြတ်ခုနှစ်နေ့ခုနှစ်နာတော့ခုနှစ်ရက်သာသမီထဲမှာနိုဝင်ဘာလမျက်မှာနိုဝင်ဘာလထဲမှာတနင်္လာဆန်းစာတာဖြစ်ပြီးတော့တနင်္လာလာပြီတော့နေသူနေမျက်မှာခုံတဲ့ကြော်စောင်းမယ်စိပလလပပွင့်လန်းမယ်နန်းနေလေးအတိုက်ခိုက်မနမသားချင်းမိသားစုမိတ်ဆွေတို့ကြားပါပယောကပြဿနာကြုံတွေ့ရတတ်တယ်တခုခုခံရတာတံပူးကြည့်ပစ္စည်းရောကြားပြောက်တာပျက်စီးတာလေကြုံတွေ့ရပါစေဆိုပြီးဇာတာမှာဟောပြနေတယ်နန်းနေလေးခယူးဆက်ပေးပါတရေပြုတ်ပေးပါစာတရီသွားတတိလာတတိလုံငိုင်းနေပဲစိပပါလက်အောင်ငယ်သားမိတ်ဆွေအပေါင်းသင်းခင်မင်းရင်းနေသူမိသားစုဝင်တို့နဲ့ကစားကစားစိတ်အခမ်းမတင်တာများကြုံတွေ့ရင်ဆိုင်ဖြစ်ရှင်းရတတ်လို့အထုတ်ကယူဆိုင်ပေးပါလို့ဆရာတင်ညာကနဲ့မေတ္တာရခဗျာစိတ်နော်နောက်ဆရာအနေနဲ့စတာဆက်ဆက်တတ်ခါမှာနိုဝင်ဘာလတရက်နဲ့နိုဝင်ဘာလ16ရက်အတွင်းမှာလုံဝစတာကပထမနှစ်ပတ်ကအတိုက်ခိုက်များမယ်ဇာတာညံ့မယ်ဇာတာဒုက္ခရှိမခုံးမယူဘူးမလုပ်ဘူးမတည်ဘူးဆွတ်ဆွဲတာယုံမှန်းဖက်တာပြဿနာကြုံပေးတာလေရင်ဆိုင်ဖြစ်ရှင်းရပါလေဖြစ်နေတယ်လောင်ငိုင်းရင်လည်းပဲစီးပွားရင်လည်းပဲလောက်ကိုင်းနဲ့နေရမှာတတိပြုရမယ်နည်းနည်းလေးလက်ခုရှိဒီနိုဝင်ဘာလတလဗုဒ္ဓဟူသားသမီးဆက်နေသားသမီးလောင်ငါရဲ့စိတ်ပွားရေးတွက်ဖက်တွက်ဖက်လောက်ကိုင်းတဲ့နေရာတွေစာချုပ်စာတမ်းလက်မှတ်ရေးထုတ်ရင်းနဲ့မြုံနာစိတ်ပွားလုပ်ငန်းနဲ့အကန့်ကာလမှာအထုတတိပြုနိုင်ဖို့ဂယုပြုနိုင်စေဖို့စားနေတယ်ဒီညာကနေမေတ္တာရခပါရစေလောင်ငါရဲ့ပိုင်းစိတ်ပွားရေးပိုင်းမိသားစုရဲ့နဲ့ပတ်သက်ပြီးကန့်ချမှာကန့်အပြောင်းလဲတွေအများကြီးကံကောင်းမှုတွေဆရာပြင်းထားပါတယ်လက်တော်တော်ကန့်စာတာကမကောင်းတပ်ပြတ်တဆုံတက်ခတ်ပြီတပ်ပြတ်တွေထဲမှာပါနေတယ်ခယူးဆိုင်ပေးပါเนาะဇမိုင်းဇာတာမှာဆိုလို့ရှိရင်ဆရာနေနဲ့ဇာတာဆက်ဆက်တာနှလုံးသွေးကြောချင်းသွေးနဲ့ပတ်သက်တာအစအိမ်လုံးနဲ့ပတ်သက်တာဟာနှုတ်ဝင်ပါလားတနင်္လာသားသမီးများတွေဇမိုင်းပိုင်းဆိုင်ရာဝေဒနာနဲ့ပတ်သက်ပြီးတတိပြုနိုင်စေဖို့တတိထားနိုင်စေဖို့ဇမိုင်းတတိပြုနိုင်ဖို့ဆရာဒီနေရာကလည်းအထုမေတ္တာရက်ခပါရစေတတိကောင်းနဲ့ဉာဏ်ပညာထမြတ်မဲ့ကျိုးစားမှုတို့နဲ့အောင်ချောင်းမင်္ဂလာဖြစ်မယ်အိမ်ချမ်းမြေတိုက်ခိုက်တိုက်တာအဆောက်အအုံတို့မမြော်နဲ့ပန်းမထင်မှဖက်ပိုင်ဆိုင်ခွင့်ရမယ်လက်ဝဲကန့်ထူးမှစားတာရှိနေဖြစ်ကြပါလေနိုဝင်ဘာလတလမှာခုနှစ်နေတော့ခုနှစ်နာတော့ခုနှစ်ရသားသမီးမှာတန်နန်းလာသားသမီးတွေဟာအရန်ကထူးမယ်ဥတုကထူးကြမယ်ကုသိုလ်ကရည်တွေအောင်ချောင်းမင်္ဂလာလေးတွေဖြစ်စေတယ်အရှိအိမ်တော်ကြီးစာတာစမှာမမျောလည်းမဲ့အိမ်တော်ရတာချတာမေတ္တာခွင့်ပန်ထားတဲ့မေတ္တာတွေတုံ့ပြန်ခြင်းရတာတမီးဇာကနာအောင်မြင်မယ်အရှိတို့မင်္ဂလာရှိမယ်မိမိနေတတ်သူထက်ခွင့်ပန်ထားတဲ့မေတ္တာတောင်းခံမှုအောင်မြင်မယ်အရှိတို့အဆင်ပြေစေကုသိုလ်ကံတို့လဲထူးခြားမယ်။နန်းနယ်လေးစာစာတာဆက်ဆက်တာမှာတနက်ပတ်လုံး2022ရဲ့2022ရဲ့တနက်ပတ်လုံးရဲ့နိုဝင်ဘာလတလမှာကံထူးခြင်းနေဖြစ်ကြမယ်။ငွေကြေးကိစ္စရက်တွေအောင်းမြက်မယ်။ကျွေးမိတို့ရားစားရှိရရနိုင်မယ်။ဇက်လူရများလဲဆက်ခွင့်ရမယ်။အိမတာငွေနံငွေစံငွေလက်တို့ငွေကြေးကိစ္စတို့အောင်မြင်မယ်အစဉ်ပြေမယ်နိုဝင်ဘာလိုက်တနင်္လာသားသမီးကံထူးဆန်ဖြစ်ပါလေအောင်မြင်မယ်ပျော်ရွှင်ရမယ်စိတ်ချတာပဲတတိပြုရမှာက
long ngay si wa yi do la ong nga ta me swe tan ga che mi ta so wen do ne paribakha tari tha pe bo tari pyu pe bo sa ni ne metta ya kha bya si November la tan nen la ni apat sen ma prathama apat pha phit se dutiya apat pha phit se tatiya ma phit se mi mi mwen na so tan nen la ni ma kan kaung chin lat wen chin lo phit se bo atwet o sa ti dau lo tan nen la ni ma na มาเปญมากว่านวมบาลาญ่มากั้นลุปูซอไปไปบ่สาดีเนี่ยก็เนี่ยเมตตายักขะพะยาสิกั้นซูนี่ดาดิกั้นแย้นนี่ดาดิมะก้องน่ะอหมองเปียวกะดิกิเสวิบะเปียวชวนย่ะมั้ยละตู่ป่วนละย่ะมั้ยโนอินซันดาดิปีวะลาเลยกูตุกั้นโหลทูจ่ะมั้ยเนาะดาสายะเปยนี่เมตตามิชินเนี่ยคุณเนี่ยตาตะมิญญะสายะดีไลลุกูจี้ชุเนะเดะคุณเนี่ยอ้าละ ယောယုံကြည်ကြည်လေးနဲ့စောင့်ရပြေးခြင်းအားဖြင့်နော်ယောယုံကြည်ကြည်စောင့်ရပြေးခြင်းအားဖြင့်ကံစာတာလေးတွေကောင်းမှမစီပွားတိုးတက်ခြင်းအိမ်ရပေါင်းကင်းစင်ကြတော့ပိုင်ဆိုင်မှုနဲ့ကုသိုလ်ကထူးခြင်းတို့ကြောင့်ပြရပါလိမ့်မယ်အင်္ဂါ၅ဒိမြရဲ့စာတာစဆက်တဲ့အခါမှာနိုဝင်ဘာလ9ရက်ဒုတိယအပတ်နောက်ပိုင်းမှာလုပ်ငန်းကြီးဟာစီပွားရတော့အဆင်ပြေမယ်စာကုန်တောင်းကုန် ยางกงมิมิยินดีทาเลยยินดีมยุ่งหน่ะมุดิอ่องเนี่ยมั้ยกุโตกันโตทุจาเลยวันซะซะตะเร็งก้องโตจ้าหะมั้ยนวมบาละลาซาไม้ตะซาม้งลาซาไม้มากั่นทุยะมั้ยลาปิหน้าป้ายมาช้างยี้วายเกษะยะติทุทุจาจาอ่องเนี่ยมั้ยเวซาลงงานยินดียางเนยลงงานเนาะอะช้างอเวซะซะปิแล้วก้องโจเจตุขันซายะมั้ยตันแทซอกโลยี้ ชาวยี้ไว้ซะสิซี้วะอโจทุ่มกูโตกันโตทุจะเมตะละป่วมกันละป่วมตุตะบายอาโกจินละขันกะเมตะลิตะซะเมมีปอมมาไตเมนาซวยล้วยดาอกุญญ์ตองนายายเมกุญญ์ไปยาดาโตจ่มด้วยยามะลาลิตะลาผัดบาเลยกูโตกันทุจะเมอ่องเมเปียวชวนเสียลิเดเนี่ยผัดเมตะลิปิวมาลิตะชะกะรอจ้ามายไปเนี่ยปะตัดปิจีดามา จอกกะอะเตนน่ะสีวนไผ่เนี่ยปะตัดเตจ้ามาเยอะกั้นกาลเวทนาเนี่ยปะตัดไปแล้วกุตาเจขันอยู่ยาเจจ้าไม้สาตากันน่ะปะตัดไปมากอะตริทาไปบ่ตริปุไปบ่เสียอเนเนี่ยเมตตายักขะพะยาสิแน่ๆเลยสาสาตาสาเสร็จตามาไอ้มันซอเลยมัดตัดเตสึกตุ้ยเลยแน่ๆเลยกระจอกกระด้าเลยกระรอกกระด้านี่ผิดตัดเตอะสิถุยเวลาบ่เปียว นั่นแหละไอ้มันซ้อเนี่ยมัดตาดิเนาะเสร็จแยกเสียวันแยกเสียนี่ดิจ่มด้วยอ่ะตัดดิถ้าหาโนเวมเบอร์ปฐมอัปปะตรีปิ้วอ่ะมั้ยคนเนี่ยณป้ายอ่ะสะไปแล้วคนเนี่ยสะ6ရက်အတွင်းမှာကံထူးမှုတွေကံစားမဲ့ပေါက်တာတွေကုသိုလ်ကံထူးခြားချက်တွေจ่มด้วยอ่ะมั้ยအိမ်ကောင်ရေခါနာမှာဇနီမောင်ရနော်ဇနီမယာအိမ်သူအိမ်သားနော်ခင်မှုတဲ့တို့ ਨੇ จตนาปริภาคะဖြစ်ရတတ်တယ်ငွေရေးနဲ့ပတ်သက်တာငွေရေးကြည့်အကံခါနအထုတတိပြုရမယ်စင်ရင်မာရာကြောက်ချာတာတဏှာဖြင့်ကြမ်းချာတာရာတင်ရထိုက်တဲ့ကိစ္စရကြမိမိတို့အိမ်အောင်ရပါပရိဘခကြုံပေးရပါစေဖြစ်တယ်ဘယ်လိုလဲအတ္တတွေဖြစ်တတ်တယ်အထိအမှောက်ကြုံပေးရတတ်တယ်ပရိဘခကြုံပါစေဆိုပြီးဇာတာယာတိယောစီနက်ခတ်တယ် ဖို့ပြားနေတဲ့အတွက်နိုဝင်ဘာလမှာအင်္ဂါသာသမိအပေါင်းတို့အင်္ဂါကြီးရာပရိပခမတွေ့မကြုံရလျောင်အထုတတိထပါလင်ကွဲမရွယ်ဖြစ်ပါစေဆိုတဲ့အနေထားကြီးကြုံတွေ့နေတဲ့အတွက်ဆရာရဲ့ဘေးရင်မေးဓမ္မရှင်များခုနှစ်ရသာသမိများဘေးရင်မေးအပရိသတ်များဘေးရင်ဝါသနာရှင်များနိုဝင်ဘာခုနှစ်ရက်နဲ့ဆက်6ရက်အတွင်းကိုအထုခရုစိုက်ပေးဖို့တတိပြုပေးဖို့ဆရာအနေနဲ့ဒေညာကနေမေတ္တာရက်ခပြားစေ จามัยสาตานะปัตตปิโรสยะอเนสาตาเยเดกัญจามากันสาตาสัสสัตตามาสวยจามัยกันสาตาก้องเสบวะอะตั่วมิมิม้วนน่ะตออิงกาเนนวนบาละมาสัพเพติกัลลุอุสสาปิยาบาไลเมปฐมปัพพิเสตุติยะปัพพิเสตะบะกะสามาเปญมะกะหลุเปบาละละป่วยมะกันละป่วยมะเนอิมาอะเป็ดสีดิอะตงมะเต้มะอะเป็ดสีเนี่ยชิยันเลยซ่งถอกไปเปบา ကပွင့်လက်ပွင့်ရမယ်အချိန်ခါလေးရောက်လာပါလိမ့်မယ်16ရက်နောက်ပိုင်း20ရက်နောက်ပိုင်းမှာ
Chang yu wei kai sa ti om ye me. No? A bam chi ki twa pa ya me. Lo nga kai nga si pa ina pata bi a sin ji me. Nane li. Lu ji tu ma. Siya lu po ko do pa ma le. Ku ni song ya pi ya me. Lo nga yi tu. Do se lo ka nga me. A ji ni lo nga si pa ya tu le. Om ye me. Pyo shui ya me. Se cha ta me. Ku tu ka do le tu cha la me. Nane li. Se do da li ki to. Ten ya me. Saka. มามาออกตริปิ่วมาไอ้หนองนี้น่ะปัตตะพี่รอปู่หมอพี่รอสกาญาณจันเพชรตาสึกอคันมะเต็นน่ะမျိုးตริทาไปพี่รอโนเวบาละตันนิงเงินฤตะเนละเองงาเนเสอปัสเสนทํามามีมีมวยเนเองงานี่กูมาเปญมากกว่าสัพพะสีตะบะกันสากัลลุปุสอไปไปปู่จันเราเนี่ยเนี่ยกันเนี่ยเมตตายักขันพะยาสิตันนิงเงินฤตาตะมีตอกจาตาตะมีปริปะขะตริทาไปบา တန်နင်းကနေတောက်ချာနေအင်္ဂါသတိမြတ်နှုတ်ဝင်ပါလာပါပြိပခကြုံတရားတက်လို့စားသွားလာလောက်ကန်နေနေရမှာတရိပြုတ်နိုင်စေဖို့ဆရာဒီနေရာကနေမြတ်တရားခပြားစေဘုဒ္ဓဟူသာသည်မြတ်ကံချာမှာကံစာတာဆတ်ဆတ်တခါမှာအရေးပြားနဲ့ပတ်သက်တဲ့ထိခိုက်တာနာကျင်တာတွေးထွက်တာရုပ်တို့ကုသမှုခံယူရမယ့်အခြေအနေလေးတစ်ချက်ရှိနေပါလေငါးရက်ကနေစနေအတွင်းမှာဇာတာရညံ့နဲ့ဇန်နေရက်အကုန်ကောင်း ငါရဲ့နဲ့ဆက်နေရတဲ့အတွင်းကိုအထုကယူဆိုင်ပေးဖို့ကျွန်တော်များဒီနေရာကနေအထုမြတ်တရားရခပြားစေတောက်ကြတာသူနေတန်လဲလာသားသမီးတို့နဲ့ပရိပခဇာတာရှိတယ်ငင်းခုံနာစကားများတာရံဖြတ်တာအထုကယူဆိုင်ပေးပါလို့ဆရာအနေနဲ့မြတ်တရားရခပြားစေလောင်ငါးရေးပိုင်စီပါးရေးပိုင်မှာဆရာအနေနဲ့စာတာဆက်ဆက်တာမမျော်လင့်ပန်းနဲ့ရောင်ရေးဝယ်ကိစ္စတော့အောင်းရမယ်ရွှေဝင်မယ်ကုသိုလ်ခံထုမယ်တကူကြီးဖရာဖူမျော်ရ
ကိုယ်ကြီးတောင်းတာအိမ်ချမ်းကြီးတိုက်ခန်းတိုက်တာရှောင်းရွေကိစ္စရတဲ့အောင်မြင်မယ်စမ်းချာနေတဲ့ကိစ္စရတဲ့အောင်မြင်မယ်ကောမဒီအဆုရှေရအကျိုးကျေးသူဝေခွဲပိုင်ဆိုင်ခွင့်ရမယ်မိမိအချိုးချအကျိုးကျေးသူခန်းစားရမယ်ရှေရအကျိုးထုတ်ပြမယ်နန်းနယ်တဲ့တမီးစားရင်အိမ်အောင်ဤစာတာဆန်းဆက်တာခါမှာအဆင်ပြေတယ်တင်းမြတ်တယ် တတိယမြောက်မှာလေဟာကျမကြီးမိမိဗုဒ္ဓဟူသားသမီးသောလကောင်ဗုဒ္ဓဟူသမီးသောလကောင်တုံးမဟုတ်ဗုဒ္ဓဟူသားသမီးများရဲ့အိမ်နောက်ဖက်နော်ဇနေတဲ့သောလကောင်ခေမူးတဲ့သောလကောင်စေဝဟူသားမှုခံယူရတာစေယောစေခတ်တို့တက်ရောက်ခြင်းဟူသားမှုခံယူရခြင်းများကြုံတွေ့ရခြင်းရှိနေတဲ့အတွက်ကျမကြီးပိုင်းဆိုင်ရာတို့နဲ့ပတ်သက်ပြီးတော့ဖိတ်ဥပအနေမတွေ့မကြုံသတိထားမယ်အစ အစိတ်သင်းတာအောအန္တာရုံနဲ့ပတ်သက်တာအရေးပြားလို့နဲ့ပတ်သက်ပြီးတော့ကြားမိုက်စာတာများတတိပြုတ်ပေးပါလို့ကျွန်တော်များထင်ကြားခဲ့နေမြတ်တာရက်ခံပါရစေဒါဟာကံကြမ္မာကံစာတာရဲ့အညာဖြစ်နေတာလေးနေဆရာအနေနဲ့တင်ပြပေးထားပါတယ်တတိပြုနိုင်ဖို့နော်အဲဆက်နေရဲ့နောက်ပိုင်းနော်လာဝဲနောက်ပိုင်းကစပြီးတော့ရက်တိအားလုံးမှာကြက်သေးမင်္ဂလာတွေရှိမယ်ရှောင်းကြီးဝယ်ကိစ္စရက်တယ်လဲအောင်းမြင်မယ်လက်လက်ပွ
la ta ta mi do na shang yi wen kai sa yat de ma na na le sit akhan ma ta na de de chong twi ya tat de ta kho kho khan ya da ta kho phaw twin na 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 le sit ka te ka au de chong twi da ga yu sai pe ya me da le de tri tha pe pu sa a ni na thi nya ka ni nyet da yak kha phya se nyet twa na pat ta bi sit sin ya da nyet ma twa na pat ta bi sit sin ya da ko ye ma na ma ta che a ngae song do cha sit pan ko pan lu pan do chong twi ya tat de အချိန်ခါလေးဖြစ်နေတဲ့အတွက်တရေပြုတ်ပေးပါခရူးဆိုင်ပေးပါလို့ဆရာများဒီညကနေမြတ်တာရက်ခံပြားစေကံပွင့်ခြင်းလက်ပွင့်ခြင်းစိတ်ပွားလက်လာပါတော့အောင်မြင်စေခြင်းဖြစ်တဲ့အတွက်ညီပဲယူကတ်လို့ပို့ဆောင်ပေးပေးပါလို့ဆရာဒီညကနေမြတ်တာရက်ခံပြားစေညီပဲယူနော်ညီပဲလက်နော်တပတ်ခါစာမိမိရဲ့မွေးနာသောဗုဒ္ဓဟူးနေ့နိုဝင်ဘာလပထမလပတ်ဖြစ်စေဒုတိယလပတ်ဖြစ်စေတတိယလပတ်မှာဖြစ်စေမပြတ်မကွက်ကံလို့ဥစွာပိတ်ပိတ်ပေါ့ဆရာအနေနဲ့မြတ်တာရက်ခဘုရားစေနေခမ်းဖရာဟုသာသမီလည်းကတ်လို့လို့ရတယ်ဘုံတော်ဟူသားဟာလားရာဟုပါလေအတူတူပဲနော်မန္တမွေးနဲ့ညနေမွေးအခုဆရာသာတာဆက်ဆက်တာရုပ်ရုပ်ကြည့်ကြည့်ဘုံတော်ဟူသားသမီများရောရာဟုသားသမီများရောရုပ်ရုပ်ကြည့်ကြည့်ဟာလားမြေဘဲရုပ်မြေဘဲလိုက်တပတ်ခန့်စာကံလို့ဥစွာပိတ်ပိတ်ပေါ့ဆရာများဒီညကနေ့မြတ်တာရက်ခဘုရားစေ
Now, Sata Nina Sata Sasatama Sunday and Nopaima Shall you wear Kesati on your man? Nayanet Sunday and yet Nyan a daughter. I took a use side paper that if you pay Palu, Nita Yakapiase, Mingalava, Jada Brita to Nyakamia Jada Brita to Nya, Kancha Makan Sata Sasata Akama Naneli Sata and Patapi, the deep you payame. Then Ningan it out to me, Jada Brita to Milone. But he baka Jomati Pinity. Satu Shaya Yang Yiwei Kaisade Tadi Tayale Zagamara Yakita Jongati Pinidano Dari Uta Two Three Tapu Sam Yatayakane No Wembala Nayene No Wembala Sakuya Dren Yenasa Drenama Sata Longamagong Patama Tomba Didi Nyame Now Songpa Taniape Tomo Dabo Mobia Nasayen Nakbaima Jimmy Kaisade Yang Yi Wei Kisa Yeti, Omni Nai, Akulat Lotto Loma, Joma Solution, Pacha Naja Tama Pinitaka, Jada Blita Atomy. No one but La Tala Dama, Pacha Nanjalu, Hoba Kake, Diba Kake, Midasu Yi, Longa Yi, Yatana, Pounso, Pishin Yami. Ain't no Yi, ain't no Yamasu Yi, Sit a Kamatembe, Lengwe Mia Wedo, Jung Yatate, No one but La. Mamma Hotel, Jung Visa Jano, Louis Dangi, Yang Yi Wei Sipa Yang Gong, Jamie Kesa, Tarita, Tamisa Rule, Taripuame, say a camera, Demet, Nanka Lanwera, A now Yipio Vera, Naying Anne Papa Vara, Jung Primazi Sobi, Sada Yati Josi Nakatema, Tamata with the man, Taikaita, Jung Twinity, Apti Nasa, Jung Twinity. Sata, Kunia Nikun and Natama, Jada Brida Dunya, a two thirty time, say ten yami. Atoa sa, Aniata, Yan Yaniki, Matuadam, a two thirty time, Dai, Nai, Yayi, Rai, Kisayeti, a two thirty tabida, Gandra Samyam, Tikana, Dadana Cheta, Name and Retom Sa Kayada, Lanuto Kayada, Jodi Hadate, Mimi Tika Wainsaya, Mimi Gojen Tika Tamati. Mimi and Sidana, so Gaja Kayata. The Ripu people, Chanomia Sayati, Kanjamakan Sata, Napatabi, Dressia Kansata, Sunny Hobja Jatati Puame. Lisa Jota, the US Sata Shemia, No Wembala, Muni Sata Shemia, a two the Ripu Bado, Satinia Kani, Netaya Kampiasi. Kanjamakan Sata Lady Kan Kaunche, Nella Pakunche, Pisse, what way? Mimi, Muna, or Jata, the Dinima. Mimi Zata Lima, Kansata Lady Peking Yanke Sipo, Demoti Talokalu Pusa Piame, Kanjama Kansata Lady, Kansetane, Jamaica Nama Solution, She Down and Let Tikata Najena, She Silas, you send Napata Loma Macau, Tari Tabi Boga, you say people selling it, Nita Yakapiasi, Munando Jada Batinima, Yo Yo Gigi, Mapia Makwa. No one bala patamapa, dudiapa, dantiapa, serotapa. Now, a person, chissy. Then, more detail, Jesus and Savior, Kalu Pusa, baby bar. Midasu, ye, into ye, jama ye, long eye, by Sayado. Don't tell me, Aum yama, kudo kado, two jame. Jang ye, way, by Sayado. Aum yama. Joshua, Jesse, Chanda, Jen, kudo kan, two chando, Papa la bali. Yo yon jiji, kudo kamudo. Nyanya, Sanya, baby, bar, a data winner, Patti Seda, Mimido, Yongia, Gondo, Harado, Mimido, Julia Sela, Pada Yido, and Pata Talini, Pada Yipango, Lailing and Sanya Pay, Abu Dodo, Makonto, Payogaro, Makonto, and not a hand out, Kissing with all of it. A shaggy Pima Kisania, the thing in it, be Pia Pavia Pomet, Yo Yo Gigi Little. Mimi do ya, Julia, Pada Yi, Sena, Tali Tosa, do ya, Guto, Kamudo, Song ya, Pepe Palo, Janam Yaki Yakani, Yetaya Kabyasi, Chata, Nita, the Yatra, no? Tauja, Tatimia, Kanja, Makansata, Sasata Kama, Naneli, Jet Nyani to Kuga, November, Toyana, Puya, Dreto, Sata, Nyane, Labi Yaro, Kunene Chame, Labi Jon, Nayatra, Sata, Makam. The Zamula Gijo, Nayeto, Lucian Sata, Kama, Latte Pueme, Sani Kame, Ashi, Inoido, Assembly, Tamizaru,
tani apin ma myaw len ba ma the ba phat ne mingala saung jin jin mingala akha yan myat do chou twe ya chin tani apin min min do metta yi ya sa ta ma ma myaw len ba ma the ma phat ain naw ya ta cha chin min min do ya metta bat do le chou twe chin do metta sa metta lat do kan thu ma la kaung ta la la myat ta la cha ma so lo shin su no ti ba long ma sa ta lucky as lucky thong ma lucky pe ma la kan kaung chin phit se me kan kaung chin phit me mi mi ye shin shin nyet da kaung chou pe ma la le ta la phit de a ro november la myet ma sa ye pe ni me thamin shin mya khun ni ta ta mya phat ka taok cha ta ta mya ha mingala saung chin mingala kan thu chin mingala sa ta phit de so law do sa ye pe ni me khun ni ta ta mya te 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 cha cha le te che pwin ya aw sa so ne hob yak pe chin phit par de သော ရက် နဲ့ 9 ရက် တွင် အရော စာတာ ညက် တယ် နောက် စာတာ ဆက်ဆက်တာ ခါ မှာ ဆို လို့ ရှိရင် တန်နယ်လ သာသမီ အင်္ဂါ သာသမီ လို့ ਨੇ ပရိပခ စာတာ ရှိ တယ် တရေ ပြုတ် ပေး ပါ ဂယူး ဆိုက် ပေး ပါ လို့ ဆံ မြတ်တာ ရက်ခ ပြား စေ တန်နယ်လ နဲ့ အင်္ဂါ စာတာ လက္ခဏာ လုံး မှာ မကောက် ဘူး ရောင် ရေး ဝယ် ရေး လုပ်ငန်း ရေး တတိ ထား မယ် တနည်း အဖြစ် အာမခံ သက်သေး လိုက် လက်မှတ် ရေး ထို တတိ ပြုတ် ပေး ရ မယ် အိမ် နွေး ရေး ပြဿနာ မင်း သား ဆွေး တို့ တော့ စိတ် တော့ ကာ နဲ့ ဖြစ် စည်း အား ဆက် တယ် အဲ့တော့ စိတ် ဖြစ် စည်း တဲ့ ခါ စိတ်ထွက်ပေါက်ရှားတာတွေခရီးရှည်ထွက်တာညာအညာနဲ့ခရီးသွားတာတွေစောင့်ရရတတ်တယ်သွားပါစိတ်အပန်းပဲဖြတ်သွားမယ်ဘူးတော့ကံတို့ထူးခြားပါမယ်ဒါဟာစားရဲ့ဘေးတွေမထမင်းရှင်များထက်ကတောက်ကြတာတင်များကိုပြောတာခရီးရှည်ထွက်တဲ့နဲ့ဖျားဖို့သွားရမယ်အပန်းဖြစ်ထွက်တဲ့နဲ့မွတ်ချက်မှုတွေညာနေတာကတောက်ကြတာတင်စိတ်ဖြစ်စုမှုတွေညာနေတာတောက်ကြတာတင်ဘယ်လားလဲနိုဝင်ဘာလနိုဝင်ဘာဘယ်တော့စတာကောင်း
way, gong you see, jong you way, kaysaya de, mamma, lemba, matama, hane, zingang yame, jong you way, young go, twin jamme. Hala, a shang away, gong yame. Then you have a young one taught up, you see the net, a young puppy. Yoshi yame, say chantame. Nanele, inongi, inong kamitasu, tema, tadi puamaka, party lesson. Zetjo, no jaw. Oh no, I don't know. I need a see gong, walk on, see what. Who damn can you yara? See walk out. Let's wear yara. Then you have to. Who damn can you yara? Nene, jump it. Luji to ma. Say a lupoku do bomale. Who do puame? Who do gandola to jame? Gansame bout that day. Then you have to. Damuji, you see. Where you buy sanguine yame? Taha, no way, my lie. Gan pujendo pit. Nanele tadi buamaka pari tadi tam leswe, a she yato kayi dwara nara tati tayame, she lan kayi tadi buame. Nanele ye jaune patate kesa yati, tadi tapipo, no wen balama, sanin and yata yaka yasi. No wen bala, doucha name ya, doucha ne yama, mimi doya mueka, mueni, muea, muesata, muina, neto, ne chete, doucha ne, patama pepsi, dutia pepsi, tatia pepsi. Kuto kamu lope yamaka. Jan yi lura, payama jan se, jan ja. No? Jan. Muna paya, jo da, doja dama, lujin da lago. Nema, jan yi galu jin da lago. Galu usa, baby ba. Nemi do ya se putara li, jiwe tara jan si lirio, lunga kanga, chise yame, lunga yama. Sawi sawa. Maye maya, pinne de kisa de de omyame. A low guy in that sentiment, a low lamb of chenido, say a low maya de lo, say a low guy, a semabedillo, show you tita, say a sona doralico, some ya, we mess with, imata omia dome. Kuto gandola tume, shall you wake a sayedula omiame? No? Hello? Say a sona ten yatare, no one ba, don't yen, go yet, a twingo dog. Sara, Dwara, Lara, Neda, Taina, don't nai de the ditape me. Ain't now you meet us with the deep human, Manola a penny. Shane, my tea time, yet had a shale, put hot, poke for your soja, my pumane. No? A two three tap in me. Can you side be me? Majaka, Longa, can get to Omen. Shayla, Shayla, no pine, no pine here, Gansata, yet, and a man, a potata lady, Shane Sanao, Sahutin, Yatara lady, the deep pupa. The deep happy Balusam, yet I can't say no. Nene, swing me, hop your pillow, let Nene. Tega tsene tanya, kanjama, kansata, sasata, kama, nanele tadu pua malika. Long aye si pai loka nye de chema. Ti no wen ba la. Te yakani.
สนเนี่ยด้วยมาที่ขะอนาติยะဖြစ်ဖို့စားတာญาติโจนะမိုက်တယ်ပေါ်ပြနေတယ်တတိထားမယ်နန္ဒရီတိပထမ၃ဘုံတဘောပထမစိတ်ရက်ကာလကလုံးဝရက်ညံ့တယ်အလိညာခံရမယ်ပစ္စည်းပြောင်းမယ်စာကျုပ်စာတဲ့အပြောက်အဆအယုံမြင့်ကာနာအမှုခင်းကိစ္စအိမ်တောင်အချုပ်တောင်စီယုံထောင်းမိသားစုရေးတို့နဲ့ပတ်သက်ပြီးစိတ်ပူပန်ရမယ်စိတ်တော့ကဖြစ်စင်းမှန်ဖန်စီချုံနောက်ခရရအချုပ်ကြတာအမှုခင်းဖြစ်တာလေ จงตุยาตัดเดเย็นซาဖြစ်ရှင်းရတတ်တယ်ဘုဂိစာပဲဖြစ်စေသူများကိစ္စပဲဖြစ်စေစေဟုတ်စေကကုသမှုခံယူရမယ်ရှေလက်တော့သုထတန်ယောဖြစ်ရတတ်တယ်အရေးပြားရောက်တာကုသခံရတတ်တယ်ရှေလုံးနဲ့ပတ်သက်ပြီးတော့မကောင်းဘူးနန္ဒလေးတတိထားပါကင်းစာအထုတတိပြုရမယ်တကွေတန်ရှင်းမှုအထုတတိပြုရမယ်နန္ဒလေးဝမ်ပိုက်တော့ကယူဆိုင်ပြရမယ်စီဝေါ တတိထားပြရမယ်။ကြာမိုင်းနန်းနန်းလေးညံ့ဖြစ်မယ်။ကြာမိုင်းစာတာညံ့နေရှိနေတယ်။ဒါတော့ဆက်နေတယ်။တတိပြုရမယ်။မလိုလားဖဲ့။ညံ့ညံ့လေးခရီးမသွားရ။ဝန်းနာတော့စနေနေ့မှာရှေ့လေးကြောင့်တာမစားရ။မြောက်ဖက်တော့ခရီးမထွက်ကောင်း။မြောက်အရက်တော့ခရီးမသွားရ။ရေချောင်းပဲဖြစ်စေ။လေချောင်းခရီးဖြစ်စေ။ပြည်တွင်းပြည်ပဖြစ်စေ။မလိုလားအဖဲ့။တရက်ကနေ၁၂ရက်အတွင်း ဘယ်ခရီးစင်မှမသွားကောင်းဘူးဘယ်အရက်ဒေတာမှမသွားတဲ့ဘူးအထုတတိထားမှာမဖြစ်မနေသွားလာရမယ်ဆိုရင်ကုသိုလ်ကောင်းမှုတွေလောက်တာဆရာမိဘအနန္ဒနန္ဒငါးပါးကိုဦးရှာကြတော့စုတော့မေတ္တာပို့ပေးမှာမလွဲတာမဆောင်တာခရီးထွက်ပေးမှာတတိပြုတ်ပေးပါလားစာမေတ္တာရက်ခပြားစေဘိဥပအန္တရယ်လေးကြုံတွေ့ဆုံတွေ့ရတတ်တယ်ဘာသာရေးပိုင်းကုသိုလ်ကောင်းမှုပိုင်းဆောင်ရွက်ရမယ်အလေးနဲ့ထားရမယ်တတိပြုတ်ရမ
半暖包，不是你咋到家里，好了，三年内你是你太忙，到家里，伢你未必了，三年内家人送完了，到家里伢未必了，三年内送完好的时候，那这不太容易了。到家里把他妈爸爸弄弄，徒弟阿爷爸弄弄，三年打的米面咯，三年的嘛都完完咯，到家里伢未必的。啊好，哎你这太生疏了伢嘞。哦，表妹说的，哎，你他们哈啦，老你他上那么好不？哎，你他太受用不？老老的，巴比罗说老王巴拉嘛，啥子阿娘的，阿尼阿姐的，就是就那马岗的，没有家的，我哩多少岁了？阿说明年来呢，阿老吃的，哈哈，当然伢人，中对伢啦的，没啦啥子骗的咯，没年没月骗的咯，老王巴拉。第一年、第二年、第三年、第四年、第五年，第十年、第十一年、第十二年，都当得礼物阿妹。八十六年、八十年，啥都多来点，伢子就开的嘛。第十年、第一年、第二年，第六十年、第六中对伢子的，第十年、十年、十一年，那叫侬伢碰到多别的啥伢子，碰到啥伢好表现出的。马的、手的、高的、瘦的，那说生的、大的、伢子、差的、困难的、困难的，把我阿罗伯呢，伢子好表现的，不得了。谁阿侬想伢谁开？这里阿干的下午碰到被被扒了，下午呢没大家看压死。三年前老白马，阳光呢奥妙没，水是为水到那西方，三年大对面在干土没，阳以为给啥的奥妙没，骨头干到土家没，太多来到困难没，老阿干个西瓜都生病没，还压死的少呢，他妈有多难，来也是呢不得着这些路阿没，米路米家，十家米养几条米。พยายามลุลุยอะไรสลายมีมีกูตุส่งยาไปไปบาลุสัตย์ที่เนี่ยการเนี่ยตายขับพยาศิเนาะไอ้เนาะยี่ไอ้เนาะกับซาตาซาเซไลกามาสโลเชนไอ้เนาะยี่ปริบักกับซาตาจิจิมามาเนาะเชมชิบุกูตุกันดูทุ่มะเด็ดดูเด็ดดูคนละเมเลงไงซาตาสีไฟซาตาดูตัวเด็ดอมยิ้มเมเจ้าเชนจิสิช่างตาเจียมพิบอลาบาลิเมเสียเย่ตีคนนี้คนนั้นตาดิมเนี่ยนะปัตตาลุกาวดีสุดีฮอบยาจัมเนี่ยปัตตาอยู่สักอนาคตเนี่ยพิคเคยทีนี้การนี้เป็นเสียงนี้เนี่ยเมตตาจะขันไปดอกต้องมาอับปาร์เลยจะนำยาปงเนี่ยดอกพิเรศเสียงนั่งทุ่ยคนนี้ตาดีมีดอกการจามาการซาตาฮอสนาโกฮอบโยเซทีนี้มาไปจะนับยาสี